他蒙路出来青龙，他陪有他青龙路当初来的青龙，他把我妈接来。เนมาเป็ดเต็งนี่แหละขันษายาได้แท้ยาฤกูลูฤกาหน้าถอดไปแม้คลีนเตยောက်แย่มั่นดาฤกูงาเย่แต่สาตาฤกาอดิเป้ชีบีเล่นยาวนี่แหละดาฤกูไม่มุบูงาบวชเยอาจารย์ฤเป้มีตาสุกันจมาเยเปียงแลมูก็ไม่ก้าวเก้บาเต็งยาจอแดนเนี่ยไอ้กูซีฤนี่มียောင်းเก้ดานอกพี่รอตมวิหาราลังงาไอ้กูเปียงเก้ดาจ่องเหมียวมาคนละมาเนี่ยพี่รอบัวก็จ้องเก้ดาเฉยชีเนี่ยโจดามีนาแก่ด้วยใส่แต่มาชะเก้บาမိဘကိုပြချာကျွေးမဲ့စိတ်ချဒီတကသားအလဲပါလေးစားတဲ့ကျွန်တော်အဖေကမိသားစုအတွက်ဦးဆောင်ပါဒါပေမဲ့မပြောင်းလဲဘူးနေတိုင်းမဲ့အဖေကမထူးရောက်တာအိမ်ထဲမှာနေနေရင်စကားတွေကညာလိုက်ထက်လာတာမိဖေကအခုမှနှုတ်လဲမဖြေရမှခက်လာတာအဲ့ဒီကြောင့်ကိုတွေးရင်မျက်ရည်ကအလိုလိုပဲတက်လာတာရှင်ပတ်တဲ့ထိုးထည့်ထားတဲ့ဒဏ်ရာကလည်းတက်လာတာအေးဘယ်ချိန်မှပြောင်းလဲရရလာမှလဲဒီတိုင်းမဲ့ကျွန်တော်တို့ဒုက္ခတွေရကြကနာကျင်လုံးတဲ့ဝေဒနာကိုပြောမလို့ဘာမှမကြားချင်ဘူးစိတ်ရှုပ်ရပဲပေါ့ဆိုတစ်ချိန်မှတကောကောင်းဆန်ပြီးထွက်သွားခြင်းနဲ့အဝေးကိုဒါပေမဲ့မထားခဲ့နိုင်ဘူးကျွန်တော်သိချစ်တဲ့အမေကိုအောင်မြင်မှုတွေရှိလာရင်ပြောစရာတွေတွေးလို့သားတွေကိုမတနာဘူးလားအဖေကိုကျွန်တော်လည်းမင်းမလို့မငယ်ချင်းရသမိုးလေးချင်းဝင်းကိုအားကြတယ်သူတို့မိဘတို့ရဲ့တွေးတွေးမှုကိုသူတို့လည်းမသိကြဘူးအိမ်မှာလည်းလိုချင်တာပေါ့ဒီလိုမျိုးတွေမရှိကြဘူးငါတို့ရဲ့ကဲကိုကားကိုတိုင်းလည်းမသိရဘူးအယောင်သွေးတွေစုံနေနေတဲ့ဒီအိမ်ကလေးကိုမပြတ်စည်းပါနဲ့ခုနကကိုတက်လိုက်စင်းလိုက်လုပ်တဲ့အမေလည်းအသက်ကြီးပါတယ်ပြတ်စည်းပါပဲအဖေကိုငယ်တဲ့ကုန်းယူပြီးသားအိမ်ငယ်မှာစိတ်စင်းရတဲ့စကားတွေကိုလည်းတက်ကြီးပါနဲ့ဘယ်ချိန်မှပြောင်းသေးရတွေရလာမှလဲဒီတိုင်းမဲ့ကျွန်တော်တို့ဒုက္ခတွေရကြကလည်းလုံးလည်းကအချိန်တွေကန်းချောင်းနေပြီတစ်ချက်လောက်ကြည့်ပါအားလည်းနေတဲ့မျက်နှာတွေကိုတွေပြောပြခြင်းနဲ့အရှင်ကရေခဲတို့ရောင်းတဲ့ဘဝကိုပြန်မရောက်ခြင်းဘူးနောက်ပြီးတော့ကုံစုံစံရောင်းတဲ့အချိန်ကိုပြန်မသွားခြင်းဘူးရက်ခွက်ကပေးတဲ့ဆံကိုတန်းစီတဲ့လူပြန်မဖြစ်ခြင်းဘူးသွေမျိုးတွေစီမှာပတ်သက်ကြည့်တဲ့အမေကိုမနာဘူးလားသမင်းတုံစားရတဲ့ကျွန်တော်တို့အပြစ်ကိုတမ်းမမြင်ခြင်းဘူးကျွန်တော်ညီလေးချစ်ရှင်လားကမပေးနိုင်တာကိုကြည့်ရနိုင်လား